ချက်ခင်လေးစားပါတော့မိဘပြည်သူညီအစ်ကိုမောင်နှမများအားလုံးပဲမင်္ဂလာပါရှင်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့သူတို့လောကသူတို့အတန်းစီစဉ်ကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့ပကြီးစရာလောကရဲ့အကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပကြီးစရာများရဲ့ပကြီးပညာရဲ့ကိုတင်ကြားပေးခဲ့ပုံများပကြီးစတင်ရေးဆွဲပေးခဲ့ပုံများပကြီးလောကမှာအခြေချပြခဲ့ပုံများကိုခုလိုပဲသိရှိခဲ့ရပါတယ်။အလဲတန်းလောက်လာစာပြီးဆွဲတာပါ။ဟုတ်ကဲ့။ပကြီးဆွဲတာအဲတော့ကတော့ဝါသနာရဆွဲတာပါ။ဟို professional ဟိုတော့လေးနှစ်တော့ရှိပြီဆွဲပါ။ဟုတ်ကဲ့။ငယ်ငယ်တည်းကပါပဲ။ငယ်ငယ်တည်းကပါစာရေးတာ။ကျွန်တော်ပကြီးကျောင်းကို69ခုနှစ်မှာတက်ပါတယ်။ပထမတော့ဟိုအတန်းမှာကျောင်းနေပါတော့ဆရာနှစ်ယောက်ပေါ့နော်။ကျွန်တော်ကဟင်္ဒရာအထက်တန်းကျောင်းအမှတ်တမှာလည်းနေခဲ့ဦးပါတယ်။ဆရာဦးမူပေါ့အဲ့ဒီတော့အဲ့ဒီမှာကာနော်လစ်စတိတ်မှာကျတော့ဦးစော်မင်းအခုတော့ကွယ်လွန်သွားဆရာပါပြီဆရာ။အဲ့ဒီဆရာကြီးနဲ့ကျွန်တော်သင်လာခဲ့ပါတယ်။နောက်တော့ပကြီးကျောင်း69ခုနှစ်မှာရန်ကုန်ပြန်ရောက်တဲ့အခါမှာကျွန်တော်အဲ့ဒီကိုဆက်တက်ပါတယ်။ဆက်တက်ပြီးတော့ကျွန်တော်ပထမနှစ်မှာခဲသင်တာ။နောက်ဒုတိယနှစ်မှာရေစေးသင်တန်းမှာဝင်ပြိုင်တဲ့ပုံမှာအဲ့ဒီပုံကကြောင်းတွင်းပေါ့လေစိတ်ရဲလေးကပြန်ပေါ်မှာဝင်ပြိုင်တဲ့အခါကျတော့ကြောင်းကနေပြီးတော့ကျွန်တော်တို့ဒုတိယနှစ်ကိုမပြိုင်ခိုင်းမင်းနဲ့တတိယနှစ်ကိုဝင်ပြိုင်မှာရတယ်ဆိုတော့ဝင်ပြိုင်လိုက်တာပါအဲ့ဒီမှာတော့ကျွန်တော်ပြုတ်သွားပါတယ်အဲ့ဒီမှာနောက်ကျွန်တော်ကြောင်းဆင်းတော့စီစီးနှစ်ကြောင်းပြတင်ပြီးတော့ဆင်းလိုက်တော့အမျိုးသားကျွန်တော်ဂျူဘလီဟောမှာပေါ့ဂျူဘလီဟောမှာအဲ့ဒီတော့ဒီဘုဆယ်နှစ်ပြည့်အထိမ်းအမှတ်ပြတယ်ပြတဲ့အချိန်မှာကျွန်တော်အဲ့ဒီကားကိုတင်လိုက်တဲ့အခါမှာအဲ့ဒီမှာနိုင်ငံတော်ကနေပြော်ဝယ်ယူပါခြင်းခံရပါတယ်ဆရာတော်ပကြီးကတင်လာတော့7နှစ်သားတင်တာပေါ့နော်ပကြီးလောကတွေကိုဒီစီစေးပကြီးရေစေးပကြီးလောကတွေကိုဒီပြပွဲပြိုင်ပွဲတွေပေါ့နော်90ခုနှစ်လောက်မှစလုပ်တာပေါ့ဟိုအင်ပွားတို့ဂျူလီဟောတို့ဂျက်ဆင်တို့ဆရာဝန်တင်တိုက်တို့ပါနော်ပါပစ်များရှင်ပကြီးပညာရဆိုရင်အလုံးမင်းကြေပြောနေနေလာပါတယ်ပကြီးပညာအမျိုးဆောင်ဟာလည်းများစွာကိုပြလည်းရှိနေပါတယ်ပကြီးဆရာများရဲ့နှစ်သက်ရာအာတန်ရာပကြီးအမျိုးဆောင်များကိုလည်းအခုလိုပဲသိရှိခဲ့ရပါတယ်ရှင်ကျွန်တော်အများဆုံးရေးတာတော့စီစေးကကိုပဲရေးပါတယ်နော်တခါတည်းအခရိုက်တွေတွေလည်းရေးပါတယ်ကျွန်တော်အကုန်လုံးရေးတယ်အကုန်လုံးရေးဆိုတော့ဖေကလည်းရေးတယ်နောက်ပြီးတော့ဆန်ရီလည်းရေးတယ် object လည်းရေးတယ်အကုန်လုံးရေးပါတယ်ကျွန်တော် street light တွေလည်းအကုန်ရေးပါတယ်ဆရာဟိုပါနော်ရင်းနီးရဟို realism ကိုအခြေခံပြီးတော့ impression နဲ့ဖြတ်တာပေါ့နော် real impression ပေါ့နော်ပြပါပြတဲ့များရှင်လူတယောက်ရဲ့ပုံလူပကြီးကိုရေးဆွဲရတာနဲ့အောက်ဒိုရှူတင်ဖြစ်တဲ့ရှူကင်းများကိုရေးဆွဲရခြင်းဟာခံစားမှုရတာများဟာတစ်မျိုးစီကွဲပြားလည်းရှိနေပါတယ်လူပုံလူ portrait ဆွဲဆိုတော့လူတယောက်ရဲ့ထူးခြားရကာရိုက်တာပေါ့နော်ဓာတ်ပုံနဲ့ကွဲလွဲအောင်နော်အဲ့လိုဆွဲပါခင်ဗျာရှုခင်းကြတော့လေဟိုအော်တိုထွက်ပြီးတော့အဲ့လိုမျိုးရေးရဆွဲရတာပုံစံအရသာရှိပါတယ်ကွာချားချက်ကတော့ပုံလူဆိုတဲ့အတိုင်းတော့တူရမယ်လေတူရမယ်နောက်ကျွန်တော်ရှုခင်းကြတော့သူကကိုတခါလေးပါတဲ့ဟာတော့မှဖြုတ်ရင်ဖြုတ်လို့ရတယ်ဟိုမှာရှုခင်းတစ်ခုမှာတတ်တိုင်တတိုင်ပါနေမယ်ကျွန်တော်တို့ကအဲ့ဒါကိုဖြုတ်ရင်ဖြုတ်ပလိုက်တယ်ပါရင်မလှလို့လေအဲ့ဒါကြောင့်မို့ပါလူပုံကြတော့မရတော့ဘူးမမျက်မှန်တတ်တိုင်မျက်မှန်ထည့်ရမယ်အဲ့ဒါမျိုးပါဆရာဟိုကလေဟိုဖီဂါတော့အာတန်ဖီဂါဆိုတာဟိုပေါ့ထရိတ်ပေါ့နော်ဟိုပုံသူတို့တော့ဟိုလူရုပ်တွေပေါ့နော်ရှုခင်းကြတော့နည်းနည်းဝါသနာနည်းတယ်ပေါ့ဒါနဲ့အောက်ထိုးကြရင်တော့လည်းမဖြစ်မနေရေးတယ်ပေါ့နော်ဟိုအဲ့ဒါပေါ့အောက်ထိုးပကြီးကြတော့အေးနည်းနည်းနည်းတယ်ဟိုဝါသနာလည်းနည်းနည်းနည်းတယ်ပေါ့နော်ဒီပုံသူဆရာပုံအာတန်အာတန်ကဒီလိုလေတကယ်လို့များဒီလူကိုကြည့်ဆွဲတဲ့အချိန်ခါမှာပေါ့နော်ဟိုဓာတ်ပုံကြည့်ဆွဲကြတာတော့လွယ်ကြတော့ဗောအိမ်မှာအေးအေးဆေးရေးတာလူကိုကြည့်ပြီးတော့ပကြီးဆွဲဆိုတာအမတန်မှခက်တယ်ဟိုလက်တွေ့ရေးရတာဗောနော်ဟိုတော့လျှက်တစ်ပြက်အတွင်းမှာအပီးရေးရတာမနေ့ဆယ်နေ့ညနေ3နာရီဗောနော်အဲ့ဒီလိုလျှက်တစ်ပြက်ရေးရတဲ့ရင်းနှီးရင်းကလည်းတော်တော်ကြည့်ပါတယ်အနည်း40လောက်ကျင်းရတယ်အဲ့ဒါကိုဘာဖြစ်လို့လေးကျင်လဲဆိုတော့ဆရာတို့ကဟောဗောနော်တကယ်လို့များဟိုနိုင်ငံသားတွေပါလေကို့ဗမာပြည်ကိုလလဲလို့မေးပြဆွေပြဟိုရေးကြမယ်ဗာမယ်ဆိုရင်ဟိုကို့မြန်မာနိုင်ငံပကြီးဆရာလဲဟို
ရေးပြနိုင်တယ်ဆိုတော့အားပေါ့နော်ဟိုအဲ့ဒါကိုလေ့ကျင့်တာအဲ့ဒီဥစ္စာကိုပိုဝါသနာပါတယ်ယခုလက်ရှိအချိန်မှာပကြီးစည်းကွက်အခြေအနေများကတော့ဒေါ်လာများစွာရရှိတဲ့ပကြီးဆရာများလည်းရှိတယ်လို့စောင့်ဝင်နေအတွက်ရုန်းကန်နေရတဲ့ပကြီးဆရာများလည်းများစွာရှိနေပါသေးတယ်နိုင်ငံသားသားဧည့်သည်များရဲ့ပကြီးပေါ်စိတ်ဝင်စားမှုအခြေအနေများကိုလည်းအခုလိုပဲသိရှိခဲ့ရပါရဲ့ရှင်။အခုပကြီးဈေးကွက်မှာပကြီးဆရာတွေတော်တော်များများတော့အောင်မြင်လူရတဲ့အများကြီးပါပဲ။ဒီကြားလဲလောချာရုံးကနေတော့လည်းရှိပါတယ်။အရင်နဲ့အခုနဲ့ဆိုအခုပကြီးဆရာကြီးတွေတော်တော်များများပကြီးကားတွေရတယ်။ဒေါ်လာတောင်းချီတဲ့ကားတွေလည်းရှိတာပဲနော်။အဲဆရာကြီးတွေလည်းရှိကြတယ်။အခုအော်အလေလေပကြီးဆရာတွေလည်းသူစီနေသူတော့ရှိပါတယ်အဲ့ဒါတော့သူဟိုနိုင်ငံသားပေါက်တဲ့ပကြီးဆရာတွေလည်းဟိုအများကြီးပါလေသူတို့ကြတော့နိုင်ငံတကာစိတ်ဝင်စားမှုရှိတာပေါ့အဲ့ပကြီးဝယ်စုရတူတူရောနိုင်ငံသားတွေရောဟုတ်ပါခင်ဗျအခုတော်တိုင်ဟိုကြတော့လေဟိုဘုရင်စီတို့ပါလို့မှဟိုပြတဲ့ပကြီးဆရာတွေလည်းအများအပြားရောင်းရပါတယ်ပကြီးကားတွေရောဟုတ်ပြကျွန်တော်ကပကြီးပြပွဲတွေမတင်တာတော်တော်ကြာပါပြီတော်ကြပြီဆိုတော့ကျွန်တော်10စုနှစ်တစုလောက်ဖြစ်နေပါပြီအဲ့ဒါကိုကျွန်တော်ကဈေးအခက်ခဲပစ္စည်းအခက်ခဲပေါ့နော်အဲ့ဒါကြီးရောက်မတင်တာများတယ်ဒါကြောင့်ဒါကြောင့်ကျွန်တော်အဲ့ဒီနည်းနည်းလေးအလှမ်းဝေးနေတယ်အဲ့ဒါကဆရာတခါကြုံခဲ့ဘူးတဲ့1980ခုနှစ်လောက်ကဆရာပကြီးက18ကသပေးတယ်ပြင်သစ်တန်ရုံပေါ့နော်ပြင်သစ်တန်ရုံကတာမတ်တွေက73ရောက်လောက်ရှိတယ်ပကြီးဆရာလာမယ်ဟိုရောင်စုံမီးလုံးလေးတွေထုံပြီးတော့ဒင်နာပွဲလေးလုပ်မယ်ပေါ့နော်ခွက်လေးတက်ပြီးတော့အဲ့မှာပကြီးကား18ကားပေးတော့ပြင်သစ်တံမကြီးတယောက်ကသူဘာပြောလဲဆိုတော့ကျုပ်ရရတဲ့ဗမာပြည်မှာလက်လဲတာကြာပြီးနှစ်ပေါင်းများများစွာရှိပြီးတဲ့အလုပ်လည်းလုပ်တယ်ကျွန်တော်မိမဟုတ်ရဲ့ပုံလူတပုံပြင်သစ်ကိုပို့ပေးချင်တယ်ပေါ့နော်ဓာတ်ပုံလည်းမပေးချင်ဘူးပေါ့ဒါမဲ့ဗျာတဲ့ခင်ဗျားတို့ဗမာပြည်ပကြီးဆရာတွေအားတဲ့ဓာတ်ပုံကြည့်မှဆွဲတတ်တဲ့လူတွေဆိုတော့တဲ့ခန့်ညင်းညင်းတယ်ပေါ့နော်အဲ့လိုပြောတော့ဆရာတော်တော်အောက်ပါမတလီယိုလို့ခင်ဗျားအဲ့လိုမပြောနဲ့လို့ဗမာပကြီးဆရာကိုခင်ဗျားစော်ကားလိုက်တယ်လို့ပဲလို့ခင်ဗျားတာမတ်တွေ73ရောင်းလုံးကြားရမှာကျွန်တော်အချက်ခွဲတာပဲလို့ခင်ဗျားဗုဒ္ဓဘုတ်ယူလိုက်ပါလို့ဖိုင်ဘာပြည့်ပြည့်သုံးသားပြည့်ပြည့်ဘာမှမရရင်ရေနမေးအောက်ခံပြားပြည့်ယူရလို့ခင်ဗျားဆက်လန်45မိနစ်မတ်တက်ရလို့မတ်တက်ရရကျွန်တော်လည်းမတ်တက်ရပြီ45မိနစ်အတွင်းအပြီးဆွဲမယ်ဆရာနေတဲ့စိတ်ဆိုးရတာပေါ့နော်အဲ့ဒါရေတော့နိုင်ကြည့်ပြီးတော့45မိနစ်ပြီးတော့ပြီးလို့သူတကယ်ချင်းတန်မတ်တွေပြားမစ္စတာလီယိုနဲ့တူလာဆိုတော့ very good very good တူတယ်ဆိုတော့သူရှုံးသွားတယ်အဲ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဆရာတို့ကဟိုမြန်မာဟာကိုသူတို့ရင်ပေါင်တန်းတယ်ဆိုတာပေါ့နော်မိဘပြည်သူများရှင်ပကြီးလောကရဲ့ရခိုင်နဲ့ရခိုင်ကွာခြားလာမှုများပကြီးဆရာများကြုံတွေ့နေရတဲ့အခက်အခဲများကိုလည်းအခုလိုပဲပြောကြားခဲ့ကြပါတယ်ရှင်ပကြီးကအခုပို့ပြီးတော့တိုးတက်လာပါနော်ဟိုအခုနိုင်ငံတကာနဲ့ဟိုပေါ်ပြီးတော့နိုင်ငံသားဧည့်သည်ရောနိုင်ငံသားဧည့်သည်ရောဒီအဝင်ထွက်နေတော့ပကြီးကားတွေတွတ်တွတ်လက်တော်တော်အခါတိုင်းနဲ့စာအများကြီးဟိုအလုပ်ဖြစ်ကြတယ်ပေါ့နော်ရောင်းထွက်ကုန်ပါပကြီးဆရာနေတော့ဒီလိုပဲဟိုကျွန်တော်အဖေဆရာလည်းဟိုအဝင်နေပေါ့နော်အဖေရဲ့လက်ညှိုးမှုတွေနဲ့ရေးဆွဲတာအများကြီးကိုပဲရေးခဲ့ရပါတယ်ပကြီးဆွဲမဲ့ဆိုတော့ဒီခဲလို့ပါလို့နော်အရင်ရင်စားဆွေးတော့နောက်ပြီးတော့ water color နောက်တရောင်ချဲအဲအဲ့အနေအချင်းချင်းဟိုဆင်းရဲကြရေးဆွဲပြီးတော့ဒီစီစေးတို့အခွက်တွေတို့ရေးရတာပေါ့အဲ့တည်းဟိုအော့သက်ကြီးတော့အများကြီးဆွဲခဲ့ပါတယ်အဲ့ဒီတုန်းကကျွန်တော်ဘယ်မှာသွားသိရင်မှမသိဘူးမသိဘူးအဲ့တော့ကျွန်တော်ကျောင်းကဆရာကြီးပဲအာကိုပြီးတော့လုပ်ကြပါတယ်အဲ့မှာတင်ရတော့နော်အဲ့ကျောင်းကအပြင်ကျောင်းကိုတက်နေတော့မှာပဲပကြီးဝသုံးနဲ့တွေ့ပြီးတော့ तू ကတို့တက်ကြမယ်တဲ့ canonistic ကကျွန်တော်တို့ကကန်နရီစတိတ်ကနေဆိုတော့အဲ့ဒီကိုတက်ကြမှာဆိုတော့ तू ကတက်လိုက်တယ်ကျွန်တော်ကကျောင်းတက်ဖို့ထွက်တော့အတန်းမဲ့ဆရာမထွက်ခွင့်မပေးဘူးဘင်းအောင်းနိုင်တယ်တဲ့စိတ်ဖြီးပါဆိုလို့ကျွန်တော်တစ်နှစ်ထပ်နေရသေးတယ်အဲ့ဒီနောက်ပိုင်းနောက်နှစ်ကြမှာပဲ तू ကထွက်လက်မှာကျွန်တော်ပေးလို့ကျွန်တော်သွားတက်လိုက်ပါတယ်
မော်ရယ်တယောက်ကိုမင်းနဲ့ဆင်းနေနေပြီးတော့ညနေ၄နာရီအပီးဟိုဘဘူးထုတာရောပကြီးရောပေါ့ထရိတ်ကိုမလွယ်ဘူးတကယ်လို့များဘဘူးပညာပဲဖြစ်ပကြီးပညာပဲဖြစ်အဲ့မှာလွဲချော်သွားရင်ကိုယ့်ချက်ကိုခွဲရတူတူပဲဟိုတနိုင်ငံလုံးကိုယ့်ချက်ကိုခွဲပြားလိုက်တယ်တူတူပဲအဲ့ဒါကိုဆရာတို့ကလည်းလေ့ကျင့်အားတွေများတော့လေဒီလဝဲယုံနေကိုဝင်ပြီးဆိုတော့ကိုယ့်ကိုယုံကြည်ကိုယ့်ကိုတတ္တိရှိထိုးတဲ့သဘောမျိုးပေါ့နော်ရေးရေးတယ်ဘုဘူးစရာလည်းထုတယ်နောက်ပြီးတော့ဟိုပိဿကိုလည်းဘုဘူးပညာဟာဒီမနဲ့ဆင်တဲ့ညနေလေးနာရီပြည့်ပြောင်းထုနိုင်တယ်ပကြီးကလည်းမနဲ့ဆင်တဲ့ညနေလေးနာရီကိုပြည့်အောင်ပုံတူရေးနိုင်တယ်ဆိုတော့ဟိုလုတ်ပြတာပေါ့နော်လုတ်ပြအဲ့ဒါပကြီးပညာလဲပါတော့ပေါ့ဝါသနာပါရမီဘုဘူးစရာလဲဝါသနာပါရမီမောတက်လက်ထရတယ်မောပညာရောပါတယ်ဒီဘာပြည်သူများရှင်အခုရိုက်ကူတင်ဆက်ပေးခဲ့တာကတော့သူတို့လောကသူတို့အတန်းစီစဉ်ကနေပကြီးစရာများရဲ့လောကကစကားတမ်းများပဲဖြစ်ပါတယ်ဒီစီစဉ်ကိုကြည့်ရှုပေးခဲ့ကြတဲ့အတွက်လည်းဘုသူတများရရှိမယ်လို့ပြောလဲမိပါတယ်အားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်